အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ data slicer channel လေးနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီ video လေးမှာတော့ဒီ slicer တစ်ခုလေးကနေပြီးတော့ table နှစ်ခုကို connection ဘယ်လိုချိန်ရမလဲဆိုတော့ကျွန်တော်ပြောချင်ပါတယ်အရင်ဆုံးကျွန်တော်ဒီ slicer လေးကကျွန်တော်ဒီဘက်က sales quantity analysis table မှာပဲဝင်နေရဖြစ်ပါတယ်အဲ့တော့ဒီဘက်က table ကိုနှစ်ခုလုံးကိုကျွန်တော်တို့ connection ဝင်အောင်လုပ်ပါမယ်အဲ့တော့ဒီ slicer လေးပေါ်မှာ right click ခေါက်မယ်post connection နဲ့ဝင်လိုက်ပြီးရဲ့အချိန်မှာကျွန်တော်ဒီမှာ say quantity analyze မှာပဲသူကအမှန်ကြီးလေးပြနေတယ် say amount analysis မှာအမှန်ကြီးမရှိဘူးဒါကြောင့်မလို့ကျွန်တော် connection ဝင်လာဖြစ်ပါတယ်အဲ့တော့ဒီမှာအမှန်ကြီးလေးပေးပြီးတော့ okay ပေးလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်ရဲ့ slicer လေးကဒီ table တစ်ခုလုံးမှာ connection ဝင်ပြီးတော့ချိတ်ဆက်မိသွားပါပြီဒီလိုမျိုး exact tips and trick လေးကိုကြည့်ရအောင်ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe နဲ့အားပေးခဲ့ပါဦးကျေးဇူးများတင်ပါတယ်ခင်ဗျာ